မင်္ဂလာပါဒေါက်တာဝေပါဒေါက်တာဝေဘာဖြစ်လို့ထိပ်ပြောင်တာလဲဆိုတာမပြောခင်ထိပ်ပြောင်ခြင်း2မျိုးရှိတဲ့အကြောင်းရှင်းပြမယ်နော်ခန့်ခန့်ချောချောနဲ့ထိပ်ပြောင်တာနဲ့ရုပ်ဆူဆူနဲ့ထိပ်ပြောင်တာနဲ့2မျိုးရှိတယ်အဲ့မှာဒေါက်တာဝေကခန့်ခန့်ချောချောနဲ့ထိပ်ပြောင်တဲ့ထဲမှာပါတယ်အဲ့ဒါကိုအရင်မှတ်ထားနော်ပြီးတော့မှဟိုပါဗောနော်ကိုယ်တိုင်ကပြောင်လေလှလေလို့သတ်မှတ်ထားတာဖြစ်တဲ့အတွက်ပြောင်ခြင်းကိုစိတ်ဝင်စားအောင်နော်ဘာလို့ဆိုတော့ပြောင်ရင်အေးတောင်အေးသေးတယ်နော်ထိတ်ကလေဝင်လေထွက်အရန်ကောင်းတယ်နော်ခေါင်းလျှော်ရင်သပင်တုပ်เสียမလို့နော်နောက်တော့ပါတကယ်တမ်းကကျွန်တော်ကဘယ်လိုလဲဆိုတော့ထိတ်ပြောင်တဲ့အကြောင်းရင်းကအကြောင်းမျိုးစုံရှိတယ်တချို့ကြတော့ဗာလဲဆိုတော့အာဟာရချို့တဲ့တယ်ပေါ့ဥပမာဘိုင်အိုတင်တို့ပြီးတော့ဇင်းတို့ပြီးတော့တန်ဓာတ်တို့အဲ့လိုဟာမျိုးတွေချို့တဲ့တယ်ဆိုရင်ထိတ်ပြောင်တယ်သပင်ကျွတ်တယ်အဲ့တော့တချို့လဲလေအပြင်းအထန်ဖျားပြီးတဲ့အချိန်မှာသပင်တွေကျွတ်ပြီးတော့ထိပ်ပြောင်သွားရလောက်အောင်လို့ဖြစ်သွားတယ်အဲ့လိုလူမျိုးတွေကကုလို့အရမ်းလွယ်တယ်ဘယ်လိုလဲဆိုတော့ကျွန်တော်တို့အစာအာဟာရတွေတေချာစားလိုက်ရင်သူ့ဟာသူအချိန်တိုင်းတာတစ်ခုဆိုရင်သပင်ကပြန်ပြီးတော့တန်လာပြီးတော့သပင်ပုံမှန်အနေထားရောက်သွားတယ်တချို့ကြတော့ဘယ်လိုလဲဆိုတော့ယောဂကြောင့်ထိပ်ပြောင်တာဘယ်လိုဟာမျိုးလဲဆိုရင်ကျွန်တော်တို့ပေါ့နော် alopecia areata လို့ခေါ်တဲ့ခန္ဓာကိုယ်အရေပြားကနေပြီးတော့သပင်တွေကိုဖြတ်စည်းတဲ့တုံ့ပြန်ခြင်းမြင်မှုမှာပေါ့စေပြားစီလိုမျိုးတစ်ခွက်မျက်နှာမှာအကွက်လိုက်တွေအဲ့လိုဟာမျိုးတွေကျွတ်ထွက်သွားတဲ့ထိပ်ပြောင်ခြင်းလည်းရှိတယ်ပြီးတော့နောက်တစ်ခုကကြတော့ဘယ်လိုလဲဆိုတော့အရေပြားမှာဘယ်လိုပြောမလဲဓာတ်တို့ပွေးတို့အဲ့လိုဖြစ်ပြီးတဲ့အချိန်မှာအဲ့လိုဖြစ်သွားတဲ့အချိန်မှာဘယ်လိုလဲဆိုတော့ထိတ်ကကွက်ပြီးပြောင်သွားတယ်ပေါ့နောက်တစ်မျိုးကကြတော့ဗာလဲဆိုတော့ထိခိုက်ဒဏ်ရာရပြီးတဲ့အချိန်မှာအရေပြားမှာအမာရွတ်လိုအနာကြီးဖြစ်သွားပြီးတဲ့အချိန်မှာအဲ့မှာသပင်ကျွတ်သွားတာမျိုးရှိတယ်အဲ့လိုမျိုးရှိတယ်ပေါ့နော်အဲ့ထဲမှာကဒေါက်တာဝေပြောင်နဲ့ပြောင်ခြင်းမပါနေသေးဘူးဒေါက်တာဝေကဘာကြောင့်ပြောင်တာလဲဆိုတော့ဒေါက်တာဝေရဲ့အဖေကြောင့်ပြောင်တာသူဒီအပြောင်လေသူအပြောင်ဆိုတော့ကိုလည်းအပြောင်ပဲအဲ့တော့ပြောင်မျိုးပေါ့ကျွန်တော်တို့ကပြောင်မျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့အရင်ပြောင်နေတဲ့ပုံစံတွေကိုလေကျွန်တော်တင်ပေးဘူးလားမသိဘူး Facebook မှာဖြစ်တယ်လေအဲ့တော့အဲ့ဟာလေးတွေကဘယ်လိုလဲဆိုတော့ androgenic alopecia လို့ခေါ်တဲ့မျိုးရိုးအရာဟော်မုန်းကြောင့်ထိပ်ပြောင်တဲ့ဟာမျိုးဘယ်လိုမျိုးမှပြောင်လဲဆိုကျွန်တော်တို့ငယ်ရိတ်တက်ပြောင်တာပေါ့ငယ်ရိတ်တက်ပြောင်ပြီးသွားရင်ဘာလဲဆိုတော့ဒီဂျိုးဆောင်တစ်ဖက်ကနောက်ကိုရောက်သွားတာနော်အဲ့ဟာကလွန်ခဲ့တဲ့ကျွန်တော်4နှစ်လောက်ကထင်ပါတယ်4နှစ်လောက်ကကျွန်တော်အဲ့တော့စိတ်ရှိတယ်ဆိုရင်ကျွန်တော်တို့ကဆေးလေးတွေပြန်ဖြန်းပြီးတော့ဆေးကုမယ်ပေါ့တောက်ဆေးလေးတွေတောက်တယ်ပြီးတော့ဖြန်းဆေးလေးတွေဖြန်းတယ်တခဏပေါ့ကွယ်အဲ့တော့ပြောင်တဲ့ပြောင်ခြင်းကိုနည်းနည်းလေးထိန်းကျင်တဲ့အခါကျတော့သပင်လေးနည်းနည်းလေးရှိကျင်တယ်ဆိုတော့စိတ်ကလေးကတော့ရှိတတ်တာပေါ့နော်ငါနည်းနည်းလေးသပင်လေးထူနေရုပ်ကလေးနုလေရဲဆိုတဲ့ဟာမျိုးရှိအဲ့လိုဟာမျိုးဆိုတော့ကျွန်တော်တို့ကဖြန်းဆေးလေးတွေဖြန်းပြီးတော့တောက်ဆေးလေးတွေတောက်တယ်အဲ့ဒီအချိန်မှာကျွန်တော်က UK ရောက်နေတာအဲ့တော့ UK ရောက်တဲ့အချိန်မှာကျွန်တော်ဖြန်းဆေးမှာမယ်ဆိုပြီးကျွန်တော်မှလေAmazon တို့ eBay တို့ပေါ့နော် online shopping တွေကိုကျွန်တော်လိုက်ကြည့်ပြီးတော့မှာတာပေါ့မှာတဲ့အချိန်မှာဘာလဲဆိုတော့ကျွန်တော်ကိုတောက်လျှောက်လေsponsor post တွေဘာတွေတက်လာလဲဆိုတော့ hair transplant သပင်စိုက်ဖို့ကိစ္စတွေကျွန်တော်မခံမရပ်နိုင်အောင်တက်တာအဲ့တော့မခံမရပ်နိုင်အောင်တက်တဲ့အခါကျတော့ငါဒီမျိုးနဲ့ရိုးနဲ့ပြောင်းတာဖေပြောင်းသားပြောင်းဆိုတဲ့အတွက်ဖေပြောင်းသားပြောင်းဆိုမြင်းလဲပြောင်းပါပဲအဲ့တော့ကျွန်တော်အနေနဲ့ကပြောင်းခြင်းပြောင်းပါစေတော့လွတ်ထားတယ်ဒါပေမဲ့ငါဘာဖြစ်လို့ပြောင်းခြင်းပြောင်းပါစေလဲဆိုတော့ဆေးဖြန်းနေတာတော့ဆေးဖြန်းနေတာအဲ့ဒီဖြန်းတဲ့ဆေးနာမည်ရှာလိုက်တော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ကိုသပင်စိုက်ဖို့တွေကိုပေါ်လာရောအဲ့သပင်စိုက်ဖို့ပေါ်တဲ့အချိန်မှာကျွန်တော်ကစိုက်တင်နောက်ဆုံးလက်လျှော့ပြီးတော့ဘာလုပ်လိုက်လဲဆိုစိုက်လိုက်တာနော်လုံးဝမစိုက်တော့ဘူးဆုံးဖြတ်တာမဟုတ်စိုက်လိုက်တယ်စိုက်လိုက်တဲ့အချိန်မှာသပင်ကတဲ့ဘယ်လိုလဲဆိုတော့ follicular unit သူကအမွှေးအိမ်တက်အိမ်ပေါ့အဲ့အမွှေးအိမ်တက်အိမ်ကနေပြီးသပင်က2ချောင်းကနေ3ချောင်းထွက်တယ်အဲ့အမွှေးအိမ်9000စိုက်ရမယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ကသွားတဲ့အချိန်မှာအမွှေးအိမ်9000ဆိုရင်ငါပြောင်နေတဲ့ဒီထိတ်ကောဒီအရှိပြောင်နေတဲ့ဟာရောနှစ်ခုစလုံးကောင်းမယ်ဆိုပြီးတော့တွက်လိုက်တာဘယ်ဟုတ်မလဲအဲ့အမွှေးအိမ်ပြောင်နေတဲ့အပြောင်ကလေအမွှေးအိမ်9000စိုက်တဲ့ဥစ္စာပြောင်တဲ့အပြောင်ကလေဒီအရှိနှစ်ကွက်ပဲဟွာဖြစ်တယ်အဲ့တော့ကျွန်တော်အခုဒီသပင်အရှိကအဲ့လိုပြန်ပြီးတော့ပြည့်သွားတဲ့ဥစ္စာဒီသပင်စိုက်လိုက်လို့ဖြစ်တာသပင်စိုက်လိုက်ပြီးတော့ဘာလုပ်လဲဆိုတော့ကျွန်တော်နောက်ပိုင်း
ဘာမှဟိုလိုမျိုးတော့လုပ်မနေတော့ဘူးဗာလဲသပင်ဖြန်းတာတို့စေးတောက်တာတို့လည်းဘာမှလုပ်မနေတော့ဘူးဟောဆိုတော့ပြင်းလို့လေအခုဒီအရှိမသပင်တွေများနေတာတော့မှတခါတလေကြရင်လေစိတ်ထဲမှာဖြစ်တယ်မကြိုက်နေဘူးပူနေလို့အရန်ရာသီဥတုပူတဲ့အချိန်ကျအဆင်ပြေမနေဘူးအဲ့တော့သပင်အကြောင်းပြောမယ်ဆိုရင်1000တညပုံမြင်လို့ဖြစ်သွားမယ်အဲ့တော့ဒေါက်တာဝေပြောင်နဲ့ပြောင်ခြင်းသည်အန်ဒရိုဂျန်နဲ့အေလိုဘီဇီယာဖြစ်တဲ့အတွက်ဖေဖေပြောင်လို့တသားပြောင်ခြင်းဖြစ်ပါတယ်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်